မင်္ဂလာပါခင်ဗျာ AOD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မြမရိုးရအတာတကြံ6တွေ့နေမလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာကိုကျော်ကမင်္ဂလာရှိတဲ့နေ့တစ်ခုဖြစ်ပါစေလို့ဆုတောင်းပါတယ်အားလုံးကိုဆိုတော့ဒီတကြံကာလတိုင်ငယ်မှာပဲစုရိပွဲရရတယ်ရတော့ဥပမာကိုကျော်ကဘွားပွဲရမယ်ကျွန်တော်တို့ဘသူတွေပွဲရကြတယ်မဟာကျွန်တော်စဉ်းစားနေကိုကျော်ကကျွန်တော်တို့ကမဟာသေးစီသူပေးရင်ကောင်းမလားဝန်တာကြော်တင်ပေးရင်ကောင်းမလားတခုပေါ့နော်အဲ့လိုမျိုးပေါ့တတိုးကျော်ခါလို့ကောင်းမလားပေါ့တတိုးတီတီတုတမာပေါ့လို့စုတွေကျွန်တော်စုတွေပေးဖို့လိုတယ်စုတွေကိုကျော်ကစုတစ်ခုကျွန်တော်လည်းပေးအောင်နော်ကိုကျော်ကကျွန်တော်တကြံတိုင်ကစုတစ်ခုတော့ပေးအောင်ပါပေးမှလဲတရိုးမဟာတရေစီတူပေါ့လေမလိုချင်ဘူးကျွန်တော်လိုချင်တာတီတီပြန်ချီပြန်ပြီးချီသွားတာတီတီပြန်ချီဘွဲတွေအဲ့လိုမျိုးတွေးပါတီတီပြန်ချီအောင်ဆိုကျွန်တော်ကမြောက်ခေါ်မှာမဟာသေးစီတူတင်လည်းပါမယ်သေးစီတူကျော်ခါလိုမျိုးဘွဲတွေကျွန်တော်တို့ပေးရမယ်အဲ့ဒါဘွဲတွေနဲ့ကျွန်တော်တို့တယောက်ခေါ်မရမယ်တကြံတွင်းမှာနော်ဟုတ်ပြီလားပြီးတော့ကျွန်တော်ခုပေးချင်တာရှိသေးတယ်စိတ်တစားစီသူကြော်ခအဲ့ဒါမျိုးပေါ့စိတ်တစားပွဲရပြီးတော့စိတ်တစားဖြစ်ပြီးတော့စိတ်တစားပွဲပေးတာစိတ်တစားစီသူအောင်စောစိတ်တစားစီသူကြော်ခအဲ့မျိုးတွေနော်ကဲအဲ့တော့ကျွန်တော်အဲ့ဒီစိတ်တစားစီသူတွေပွဲပြီးတဲ့ခါမှာတော့ကျွန်တော်ကတကယ်အလေးနဲ့ပြောချင်တာတခုကတော့ကျွန်တော်တို့ဒီကြံကြတော့မယ်အဲ့ချိန်မှာကျွန်တော်တို့ AOD ပေးသက်ကြီးကျွန်တော်တို့ကိုနှစ်ပေါင်း30အားပေးခဲ့ကြတယ်ပြီးခဲ့တဲ့3နှစ်အတွင်းမှာဆိုရင်လည်းကျွန်တော်တို့အားပေးခဲ့ကြတဲ့ပြည်သက်ကိုကျွန်တော်တို့ကနှစ်သိမ့်မင်္ဂလာကိုငင်းချမ်းပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းနိုင်ကြပါစေလို့ကျွန်တော်တို့ AR ဖွဲ့ရတယ်ဆုတောင်းပေးတယ်ဆိုတော့ကျွန်တော်ပြောချင်ပါတယ်ကိုချောကနေပြည်တော်ကတရိုးမှာစတရေစီလူတို့ရဲ့ဟလာဒီမန်ဒတ်တွေကဘယ်လောက်ထိစီကားမလဲဆိုတာတော့ကျွန်တော်တို့ပြောလို့မရဘူးပေါ့လေဒါပေမဲ့ဟလာမြမရိုးရအတာတကြံဆိုတာခေတ်အဆက်ဆက်ကဟလာဒီစီကားတိုင်းမြိုက်စွာကျင်းပခဲ့တဲ့ကျင်းပနိုင်ခဲ့တဲ့ဒီရိုးရအတာတကြံရေသပင်ပွဲတော်တစ်ခုဖြစ်ပါတယ်လက်ရှိအခြေအနေမှာတော့ဟလာဒီကိုဗစ်ကာလကြုံခဲ့တာရှိတယ်ဟလာစစ်တပ်ကအာဏာသိမ်းလိုက်တဲ့ပြဿနာတွေကိုကြုံခဲ့ရတဲ့အတွက်ကြောင့်လက်ရှိအချိန်မှာတော့ဒီမြမရိုးရအတာတကြံဆိုတာခုနအသက်ရှူကျက်တယ်လို့မျိုး6တွေ့သွားခဲ့တာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီရိုးရအတာတကြံနဲ့ပတ်သက်ပြီးတော့ပဲအရင်ဆုံးကွန်ဆာဆဆွေးနွေးပြပါဟုတ်ကဲ့ကိုကျော်ကအဲ့တော့ရိုးတချံပွဲတော်ဆိုတာကိုကျွန်တော်တို့မြန်မာနိုင်ငံမှာရာစုနှစ်နဲ့ချီပြီးချင့်ပခဲ့ကြတာဖြစ်တယ်ပေါ့နော်မှတ်တမ်းတွေရဆိုရင်ပကံကိကတားရတယ်လို့ကျွန်တော်တို့သိရတယ်အဲ့တော့ကျွန်တော်တို့တချံပွဲတွေကိုကြည့်မယ်ဆိုရင်တော့ကျွန်တော်တို့ပျော်စရာကောင်းတဲ့ပျော်တတ်တဲ့အလေးထားရှိတဲ့မြန်မာပြည်သူတွေရဲ့ဇယိုက်တွေမြန်မာလူမျိုးတွေရဲ့အလေးအထားတွေယဉ်ကျေးမှုတွေဘာသာရေးဓလေ့ထုံးစံတွေအကုန်လုံးကိုအဲ့တချံပွဲတော်မှာတွေ့ရတယ်ဆိုတော့ဒီစနေလရာဒီပွဲတော်တွေထဲမှာတချံပွဲတော်ကအစီကားအတိုင်းမြိုင်ဆုံးလို့ကျွန်တော်တို့လေ့လာတွေ့ရှိလို့ရတာပေါ့နော်ဆိုတော့မြန်မာပြည်သူပြည်သားတွေကျင်းပတဲ့12လရာသီပွဲမှာတကြံပွဲတော်ကအထင်ရှားဆုံးပွဲတော်တစ်ခုလို့ကျွန်တော်ပြောလို့ရပါတယ်ဆိုတော့အရှေ့တော်အာရှနိုင်ငံတွေထဲမှာဆိုရင်လည်းကျွန်တော်လာအိုတို့ထိုင်းတို့ကမ္ဘောဒီးယားတို့နိုင်ငံတွေမှာလည်းကျင်းပကြတာတွေ့ရတယ်မြန်မာနဲ့ထိုင်းမှာဆိုရင်တကြံဆိုတာနိုင်ငံတော်နဲ့အစိုးရကနေပြီးတော့ကြီးမှုကျင်းပတာရှိတယ်တရားဝင်ရုံးပိတ်ရတဲ့တတ်မှတ်ပြီးတော့တနိုင်ငံလုံးပေါင်မဲ့ဆင်နွှဲတာကိုကျွန်တော်တွေ့ရတယ်နောက်ပြီးတော့ရက်ရှည် holiday တခုပေါ့နော်အဲ့ဒါလည်းကျွန်တော်တို့တွေ့ရမြန်မာနိုင်ငံမှာဆိုလည်းရက်ရှည် holiday တဲ့စိုက်ပြင်းစင်နေကြတာကိုကျွန်တော်တွေ့ရဒါပေမဲ့ခုနကကိုကျော်ခမေးသွားသလိုပဲ6တွေ့တဲ့ကြံဖြစ်မှာလားဟာစီကားတဲ့ချက်ဖြစ်မှာလားဆိုတဲ့မေးခွန်းပေါ့ဒါကိုကျွန်တော်တို့ဒီနေ့ Editorial Talk မှာကျွန်တော်ဆွေးနွေးမှာပေါ့နော်ဆိုတော့ကြံမှာအစိုးရတွေကပါဝင်တယ်လို့နိုင်ငံရေးသမားတွေပါဝင်စီးပွားရေးသမားတွေပါတယ်ပြီးတော့အထူးသဖြင့်ကုမ္ပဏီတွေလည်းပါဝင်လာတယ်နောက်ပိုင်းကြံတွေကတဖြည်းဖြည်းနဲ့ commercialize လို့ခေါ်လို့ရတယ်စီးပွားရေးဆန်တဲ့ကြံတွေဖြစ်လာတာမျိုးတော့ကျွန်တော်တို့တွေ့ရတယ်ပေါ့အဲ့တော့ဒီနေ့ဒီအချိန်မှာအာဏာသိမ်းပြီးတဲ့အချိန်နဲ့စပြီးတော့အကျဉ်းပါတဲ့ကြံ3ရှိပြီလို့ပြောလို့ရတယ်အဲ့မတိုင်ကိုဗစ်ရှိတယ်အဲ့တော့ကြံတွေကနိုင်ငံရေးရဲ့အသွေးရောင်ပါလာတယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်ဟုတ်ကဲ့စစ်တပ်ကအာဏာသိမ်းပြီးလိုက်တဲ့နောက်ပိုင်းမှာတော့ဟလာဒီတကြံကဟိုအရင်တော့လိုမျိုးမဟုတ်တော့ဘဲနဲ့မှတိတ်ဆိတ်ချောက်ကတ်သွားတယ်ဒါအပြင်ဟလာ
ဒီအာဏာသိမ်းမှုကြောင့်ပဲပြည်သူလူထုကနေပြီးတော့ဒီစစ်ကောင်စီကျင်းပတဲ့ဒီရိုးရာဒါတကြံပွဲတော်တွေကိုတပိတ်မှောက်ခဲ့ကြတဲ့အတွက်ကြောင့်လာနိုင်ငံနဲ့တဝင်းကိုတကြံပွဲတော်တွေကတိတ်ဆိတ်ခြောက်ကပ်သွားရတဲ့အခုနောက်ပိုင်းစစ်ကောင်စီလက်အောက်မှာကျင်းပနေတဲ့တကြံပွဲတော်တွေကနိုင်ငံရေးတကြံလို့တော့မှပဲပြောလာခဲ့ကြတာရှိတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးလဲသုံးသက်ပေါင်းကောင်းလို့ရိုးရာဒါတကြံတဲ့နိုင်ငံရေးပေါ့နော်အဲ့လိုပြောမှာပေါ့ဆိုတော့ကျွန်တော်တို့ဒီနေ့ခေတ်ကိုမကြည့်ဘဲနဲ့ကျွန်တော်တို့ဒီဥနေဘခေတ်ကိုကြည့်မယ်ဆိုရင်ပြီးတော့နဝတနာဖခေတ်ကိုကြည့်မယ်ဆိုရင်တော့the channel မှာအာနာရှင်နေမကြိုက်ဆုံးကပါလဲလို့မေးမယ်ဆိုရင်တော့တန်ကြက်တိုင်တာပဲတန်ကြက်တိုင်တော့သူတို့မကြိုက်ဘူးသူတန်ကြက်ကိုကြောက်တယ်တန်ကြက်ကိုသူတို့သွေးလန့်တယ်ပေါ့နော်ဆိုတော့ဒါကြောင့်လည်းအဲ့ဒီခေတ်တွေမှာဆိုရင်တန်ကြက်ဆိုတာကိုအမျိုးမျိုးပိတ်ပင်ဖို့စူးစမ်းခဲ့တာမျိုးကျွန်တော်တို့တွေ့ရတယ်ဆိုတော့အခုအာနာ2021အာနာသိမ်းပြီးနောက်ပိုင်းမှာတော့နိုင်ငံရေးအယောင်တွေပိုပြီးကြွလာတာတော့ကျွန်တော်တို့တွေ့ရတယ်တချင်ကာလမှာပေါ့နော်ဆိုတော့2021ကတချင်ဟာမစီကားခဲ့ဘူးမြန်မာပြည်အနှံ့ပြားမာဒီအချိန်တုန်းကနွေဦးတော်လှန်ရေးကိုအချိန်ုံမြင့်နေတဲ့အချိန်ဖြစ်တယ်ပြည်ပကလည်းအချိန်မြင့်တဲ့အချိန်ဖြစ်တယ်စစ်ကောင်စီရဲ့လူသက်ပွဲတွေကိုမြန်မာပြည်အနှံ့ပြားမှာတွေ့ရတဲ့အချိန်ကာလဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ဆိုတော့အခုဒီနေ့ပြန်ကြည့်မယ်ဆိုရင်တော့လုပ်ငန်း2နှစ်အတွင်းမှာ3နှစ်အတွင်းမှာအချင်းကြောင်တွေထဲမှာအချင်းကျနေတဲ့သူတွေအခုတည်းကအများအပြားရှိနေစေဖြစ်တယ်ပြီးတော့စစ်ပြေးဒုက္ခတွေကလေးငယ်တွေကျောင်းသားကျောင်းသူတွေဝန်ထမ်းတွေတက်ရွယ်ချင်းရင်နေတဲ့သူတွေအများအပြားတိမ့်နဲ့ချီပြီးတော့ဒုက္ခရောက်နေကြတာတွေ့ရတယ်ဘဝတွေပျက်စီးသွားခဲ့တာကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်တို့နာမည်တက်ပြောမယ်ဆိုတော့စကိုင်းတို့မကွေးတို့ချင်းပြည်နယ်တို့ကယားပြည်နယ်တို့စတဲ့ဒေသတွေမှာရွာပေါင်းထောင်နဲ့ချီပြီးတော့ဆုံးရှုံးပျက်စီးမိရှုပျက်စီးတာကိုခံခဲ့ရတာတွေ့ရတယ်အဲ့ဒါကိုကျူးလွန်ခဲ့တာတော့စစ်တပ်ပဲဖြစ်တယ်ဒီလိုဒီချိန်ကာလမှာတကြံကိုဘယ်သူပြောနိုင်မလဲဆိုမိကုန်းကအထီးကပဲလို့ကျွန်တော်ထင်ပါတယ်ဆိုတော့ဒီမိကုန်းနဲ့ပတ်သက်ပြီးတော့ပဲဒါကျွန်တော်တို့အားလုံးတိုက်ပြည်မှာရင်ဆိုင်နေတဲ့တကြံနဲ့ပတ်သက်တဲ့နိုင်ငံရေးမိကုန်းလူမှုရေးမိကုန်းမိမိရဲ့ရင်နဲ့ခံစားပြီးမေးရတဲ့မိကုန်းဖြစ်လာတယ်လို့ကျွန်တော်တို့လို့ပဲသုံးသပ်တယ်ဆိုတော့ဒါကြောင့်လည်းပဋိက္ခတကြံအားလည်း2020တကြံအားလည်းမစီကားခဲ့တော့ကျွန်တော်တွေ့ရတယ်ဆိုတော့ဒီနှစ်မှာလည်းတကြံဆိုတော့ဒေါ်လာတကြံဆိုပြီးတော့တိုက်ခိုက်အုပ်စုတွေကနေပြီးတော့စစ်ကောင်စီစန့်ကျင်ယူပြောခဲ့တာတွေ့ရတယ်တစ်ဖက်ကလည်းစစ်ကောင်စီရဲ့ဒီတကြံကိုစီကားဖို့ကြိုးစားတယ်တန်းပြည်ကပုံမှန်အခြေအနေတစ်ခုပြန်ရောက်နေပြီဆိုတာမျိုးကိုပြဖို့လုံးဝနေတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်မြမရွေးရတာတကြံဆိုတာကတော့ဟာနှစ်ဟောင်းကအညစ်အကြေးတွေကိုနှစ်တစ်မှာအတာရင်နဲ့နှစ်တစ်မကူးခင်မှာအတာရင်နဲ့ဆေးကြောလိုက်တယ်ဆိုတော့ရိုးရအစင်လာလေးရှိခဲ့ကြတာပေါ့နော်ဆိုတော့ဒီခုနကောင်စောပြောသလိုပဲစကိုင်းမကွေးပါဝင်တိုင်းနဲ့ပြည်နယ်အနှံ့ပြားမှာစစ်ကောင်စီတပ်တွေကပြည်သူလူထုအိမ်တွေအိုးအိမ်တွေကိုအတိုက်မြုံတွေကိုမိရှုဖျက်ဆီးတယ်တွေးသမျှလူတတ်တယ်ဖြတ်တယ်ဆိုတော့ဒီလိုလောက်ရက်တွေဒီပြည်သူလူထုတင်မြှောက်ထားတဲ့အစိုးရကိုအာဓမဖြုတ်ချခဲ့တဲ့ပြီးအာဏာလုတဲ့သိန်းနဲ့ပြဿနာတွေကြောင့်လူထုရဲ့ရင်ဘတ်ထဲမှာရှိတဲ့နာကြီးစိတ်တွေကိုသူတို့ကဒီဟာကိုအတာရင်နဲ့မစေးနိုင်ဘူးဆိုတဲ့ပုံစံမျိုးနဲ့ဒီအခမ်းပြီးတော့ကိုစစ်ကောင်စီကိုတွန်းလှန်နေကြတဲ့သဘောတွေ့ရပါတယ်ဒါကြောင့်မို့လို့လေဒီစစ်ကောင်စီရဲ့ဒီအတာတကြံကိုဆက်ပြီးတော့တပိတ်မှောက်နေကြတယ်လို့မြင်ပါတယ်ခင်ဗျတစ်ချက်တည်းမှာပဲပြောချင်တာကတော့ကျွန်တော်တို့ရဲ့အိမ်နီးချင်းထိုင်းနိုင်ငံမှာစီးပွားရေးရဒီနှစ်မှာစပြီးတော့ဖွင့်ဖို့အတွက်ကိုတကြံကိုစီကားအောင်ပြင်ဆင်နေတာကိုကျွန်တော်တွေ့ရတယ်ဆိုတော့တစ်ချိန်တည်းမှာပဲအဲ့ဒီတကြံကိုမြန်မာနိုင်ငံမှာစစ်ကောင်စီအောက်မှာတကြံမကြကျင်တဲ့သူတွေကဒီဘက်ကိုအုပ်အော်တောင်းနေလာနေကြတာကိုလည်းကျွန်တော်တို့ဒီသတင်းတွေမှာလည်းတွေ့နိုင်ပါတယ်ဆိုတော့ဒီထိုင်းဘက်မှာနဲ့မြန်မာဘက်မှာအခြေအနေမတူပေမဲ့လည်းမြန်မာဘက်မှာကတော့ဒီတကြံကိုဒီစစ်ကောင်စီကလည်းစီကောင်းအတင်းစူးစမ်းနေတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ तू ကဒီလိုစူးစမ်းနေပေမဲ့လည်းခုနလိုအခြေအနေတွေကရှိတော့သူ့ရဲ့တကြံကစီမလားပေါ့ဘယ်လိုသုံးသပ်မိလဲကောင်းဆုံးပြဿနာကတကြံမှာခဲကျင်တဲ့သူတွေပျော်ကျင်တဲ့သူတွေရှိမယ်တခြားမင်းကြိုကျင်တဲ့သူတွေရှိတယ်တခြားနိုင်ငံသွားကျင်တဲ့သူရှိမယ်ဒါပေမဲ့ပြဿနာကခုနကျွန်တော်တို့ပြောခဲ့တဲ့အလူသက်ပွဲတွေကျุလုံခဲ့တယ်မိမိရဲ့ဆွေမျိုးတွေတငယ်ချင်းတွေပျက်စီးခဲ့တာဆုံးရှုံးခဲ့တာပျောက်သွားတာတွေရှိတယ်အဲ့ဒီအချိန်မှာဒီတကြံကိုစိတ်ရွယ်လို့သိမသိဆိုရဲ moral issue ပဲဒီမိကုန်းပဲတကြံပွဲကိုသွားမဲ့သူတွေအားလုံးကိုမေးနေတဲ့မိကုန်းလို့ကျွန်တော်ထင်တယ် moral issue ပေါ့နော်ဟုတ်ကောဆိုဒီတကြမင်းကရော
ဒီမြန်မာပြည်ဆင်းလာရပါမလားတော့ကြအမြောက်နဲ့ကြိုတယ်တို့လင်းနဲ့ဘုံကျဲမယ်လို့ဆိုရင်တရားမင်းအောင်ဆင်းလာရတဲ့အနေထားရှိပါမလားပေါ့အဲ့ဒါကိုလည်းမေးချင်တရားမင်းကအမြောက်နဲ့ကြိုတော့မကြိုတော့မသိတရားမင်းက drone တွေပဲနဲ့ကြောက်ပုံရတယ်သူကဒီရှေးကျွန်တော်တို့ရဲ့အယူဆတွေပြန်ကြည့်မယ်ဆိုရင်တရားမင်းကကျွဲ CV ဆင်းသလားမြင်း CV ဆင်းသလားဘလူးလားမွေလားပေါ့နော်အဲ့ပေါ်မှာမူတည်ပြီးတော့တရားနဲ့ပတ်သက်ပြီးအတိတ်ကောက်တာတွေအတိတ်ဆောင်တာတွေပြီးတော့ရှေ့ပြခေါ်တာတွေရှိတာပေါ့နော်ဆိုတော့နောက်တစ်ခုကလည်းတရားမင်းကဘာကိုကိုင်းပြီးဆင်းသလဲပေါ့နော်အဲ့တော့တပြေပန်းတို့ဘီဒုတ်တို့အဲ့လားညောင်ရီအိုးတို့အဲ့ဒါကိုင်းပြီးဆင်းတယ်ပေါ့အဲ့တော့မီးတို့ကိုင်းဆင်းလို့မရဘူးထင်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဘက်ကြီးမှာစစ်တပ်ကရွာစဉ်လှည့်ပြီးတော့တိုင်းပြည်တပြည်လုံးလှည့်ပြီးမီးနဲ့ရှို့နေမီးတို့ရှို့နေဆိုတော့အဲ့ဒါမျိုးပေါ့နော်ဆိုတော့တရားမင်းဆင်းလာလို့တခါတက်ပြီးတရားမင်းခုနကပြောသလိုမဟာသေးစီသူတွေရောသူတို့မဟာသေးစီတွေရောတီတီပြန်ကြည့်တရားမင်းဆိုလုံနေတရားမင်းထွက်ပြေးနေတရားမင်းကဘွဲပေးလိုက်ဖို့စဉ်းစားတယ်ဟုတ်တယ်တရားမင်းကတော့ဘွဲပေးမယ်ဆိုတော့တရားမှာပြောစရာကောင်းတဲ့အတန်တွေတိတ်နေတယ်ဟဲ့ဟလာမြန်မာပြည်ကိုတရားမင်းအောင်လာပါမလားပေါ့အဲ့ဒါမျိုးတွေလည်းကျွန်တော်တို့စဉ်းစားမှာပေါ့နော် so ကျွန်တော်ကလည်းမေးခွန်းပြန်ပြင်မယ်ဆိုရင်ပေါ့နော်ဂျမ်မတိုင်ခင်မှာအဲ့ဒါတရားကိုမစီစီအောင်လုပ်မယ်တရားမန်ဒတ်တွေကိုအခုံမီဝင်းနဲ့စောက်ပင်ပေးမယ်ကုမ္ပဏီတွေဘတ်ဂျက်တွေချပေးတယ်တရားကိုမစီစီအောင်လုပ်ခန့်ခဲ့ရတယ်ရှိတယ်စစ်ကောင်စီလက်ထက်မှာတရားစီလာမလားပေါ့ကျွန်တော်တို့တဖြည်းဖြည်းတရားကိုနီးကပ်လာတဲ့အချိန်မှာကျွန်တော်အခု7နှစ်ဝဲကိုဆွေးနွေးနေတဲ့အချိန်မှာပဲတရားစီကားဖို့တဲ့ဆိုင်6ကပ်ဖို့များလာတော့ကျွန်တော်တွေ့ရတယ်ဆိုတော့တရားနဲ့ပတ်သက်တဲ့သတင်းတွေကိုကျွန်တော်ပြန်လေ့လာကြည့်မယ်ဆိုရင်လည်းထူးခြားတာပါလဲဆို negative သတင်းတွေပဲကျွန်တော်တို့တရားနဲ့ပတ်သက်ပြီးထွက်လာတာကျွန်တော်သုံးသပ်လို့ရတယ်ဆိုတော့တရားအတွက်စစ်ကောင်စီတဲ့တရားကံကောင်းရှောက်လို့ကျွန်တော်ပြောလို့ရပါနော်ဆိုတော့အခုကျွန်တော်တို့ပြောနေတဲ့အချိန်မှာပဲ mandate တွေကိုဝင်ပြီးတော့ underground ဖြစ်တဲ့အမြောက်အဖွဲ့တွေ PDF တွေကဝင်ပြီးတိုက်ခိုက်တာမျိုးတွေကျွန်တော်တို့ရှိတယ်ဆိုတဲ့သတင်းတွေကျွန်တော်ကြားရတယ်ကုမ္ပဏီတွေကအမိခံတော့လည်းပဲကုမ္ပဏီတွေကအမိခံပြီးသူတို့မထွက်ရဲဘူးဥပမာအဖြစ်ကျွန်တော်တို့ခရိုနီတယောက်ဖြစ်တဲ့ရွှေတန်လင်းကြော်ဝင်းစစ်တဲ့ခရိုနီကြီးစားဆိုရင်လည်းတကြမ်းမှာသူပေါဝင်ပေးလို့ရတယ်လှူလို့ရတယ်ဒါပေမဲ့သူတို့ကုမ္ပဏီအနေနဲ့နာမည်မခံရဘူးဆိုတဲ့သတင်းတွေကျွန်တော်တို့စတင်ပြီးတော့ဖတ်လာတာကိုကျွန်တော်တွေ့ရပါတယ်နောက်တစ်ခုကတော့ချို့တထေးကြီးတွေဆိုရင်လည်းဟလာစောစီးက station လို့ပဲခေါ်မလားဘာသာရေးလုပ်မယ်ဆိုပြီးတော့ရှောင်ထွက်သွားတာမျိုးတွေရှိနေဆိုတဲ့သတင်းတွေကျွန်တော်တို့စပြီးတော့ဖတ်ဘာကြောင့်လဲလို့ပြန်ကြည့်တဲ့အခါမှာ consumer boycott လို့ခေါ်တဲ့တုံးဖဲသူကနေပြီးသူတို့ boycott လုပ်မှာတပိတ်မှမှာသူတို့ကြောက်ဖြစ်တယ်ပေါ့နော်ဆိုတော့တစ်ဖက်ကလည်းကျွန်တော်မြင်တာကတော့ဒီတကြံကိုမဖြစ်အောင် boycott လုပ်နေတဲ့တွန်းနေတဲ့အဖွဲ့တွေကလည်းပြည်တွင်းပြည်ပမှာရှိတဲ့အဖွဲ့တွေကလည်းကျွန်တော်တင်တယ်သူတို့ဒီတထေးကြီးတွေကုမ္ပဏီကြီးတွေနဲ့ပတ်သက်တဲ့အချက်လက် data တွေကိုတင်ပြတာရှိတာတော့ကျွန်တော်တွေ့ရတယ်ဒါပေမဲ့အဲ့တင်ပြတဲ့အခါမှာလည်းတင်ပြချက်တွေက data တွေအချက်လက်တွေကနော်ရော့ရဲ့ချိန်ထိအားနေနေသေးတာတော့ကျွန်တော်တွေ့ရတာပေါ့နော်ဥပမာအဖြစ်တကြံတွင်းမှာဆိုရင် transportation လို့ခေါ်တဲ့ပေပို့ဆောင်ရေးကိစ္စတွေသွားလည်မဲ့သူတွေဥပမာချောင်းတာတို့ငွေဆောင်တို့အင်းလေးတို့တောင်ကြီးတို့ကလောတို့စတဲ့နေရာတွေလည်မဲ့သူတွေအတွက်ကိုဆိုရင်လည်းဘယ်ဟိုတယ်မှာတင်းမဲ့မတဲဆိုတဲ့ကိစ္စတွေနဲ့ချက်လက် data တွေကအခုချိန်မှာအားနေတာကိုကျွန်တော်တွေ့ရတယ်ဥပမာအဖြစ်ဟလာငွေဆောင်တို့ချောင်းတာတို့ပကံတို့မန္တလေးတို့အင်းလေးတို့စတဲ့ data တွေကိုလက်ပတ်မဲ့သူတွေနဲ့ပတ်သက်ပြီးတော့ပိုင်ဆိုင်သူတွေနဲ့ hotel ပိုင်ရှင်တွေနဲ့တိုက်ကန်နေပေးတဲ့ information တွေအတော်အားနေနေသေးတာတွေ့ဥပမာအဖြစ်ဥအောင်မျိုးမင်းတဲ့ဟလာစစ်ကောင်စီဗီတာစုနဲ့အလွန်နှိစက်တဲ့ hotel ပိုင်ရှင်ပြီးတော့အရင်တော့ကျွန်တော်တို့သိခဲ့ပြီးတဲ့ထေယူဒေသသူတို့ပိုင်တဲ့ hotel တွေနာမည်တွေကျွန်တော်တို့ထွက်လာကျွန်တော်တို့တွေ့ရတယ်အဲဆိုတော့အဲ့ထိုင်မှာအဲ့ဒါအပြင်စစ်တပ်ပိုင်ဥပိုင်တို့ MEC တို့စတဲ့ဒီကုမ္ပဏီကြီးတွေပါအဲ့စစ်တပ်ကုမ္ပဏီကြီးတွေပိုင်တဲ့ဟာတွေအများပြားကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့ဒါတွေနဲ့ပတ်သက်တဲ့အခါမှာတော့ဒီ campaign ဥစုတွေကထိရောက်တဲ့အတိုင်းအတာတစ်ခုလုံးနိုင်တော့တွေ့ရတယ်ဒါပေမဲ့ဘယ်လောက်ထိရောက်လဲဆိုတော့ကျွန်တော်တို့ပြောရခက်တာပေါ့နော်နောက်တစ်ချက်ကတော့အိန္ဒိယနိုင်ငံတွေထိုင်းနဲ့စင်ကာပူတို့သုံးနိုင်ငံဆွေးနွေးနေအများဆုံးထွက်နေတာအောင်ကျွန်တော်တွေ့ရတယ်။ကြံတွင်းမှာထွက်ပြီးလေရမ်းမအောင်ကျွန်တော်တွေ့ရတယ်။ဘာကြောင့်လဲဆိုတော့မြန်မာပြည်မှာတော့သူတို့မပြောချင်တော့ဘူး။ဒါလည်းနိုင်ငံရဲ့ဆုံးဖြတ်တာဖြစ်နိုင်တယ်။ခုနကကျွန်တော်ပြောသလို morally ဆုံးဖြတ်တာလည်းဖြစ်နိုင်တယ်။ပုံစံမျိုးစုံနဲ့ဆုံးဖြတ်တာဖြစ်နိုင်တယ်။ကြောက်လန့်ပြီးတော့စိုးရိမ်မှုကြောင့်ဆုံးဖြတ်တာလည်းဖြစ်နိုင်တယ်။သူတို့ရဲ့လုံခြုံရေးဆုံးဖြတ်တာလည်းဖြစ်တယ်။ဆိုတော့အဲ့ဒါကြောင့်သူထွက်ကြတာပေါ့နော်။ဘာကြောင့်လဲနောက်ဆုံးပိတ်တစ်ခုကတော့ပြည်တွင်းမှာကြံပြီးတော့တကြောင်ကဲမယ်ဆိုတဲ့လူတွေကလည်းကုမ္ပဏီတွေဆိုရင်လည်းတိသက်
ပါတီတွေတကြံပွဲတွေကျင်းပမယ်အဲ့ဒါမျိုးတွေကိုပဲကျွန်တော်တို့တကြံပွဲကိုလက်ပတ်ဖို့စူးစမ်းတော့တွေ့ရတယ်ပေါ့ဆိုတော့so that ကျွန်တော်ပြောချင်တာကတော့မြန်မာနိုင်ငံလက်ရှိဖြစ်ပေါ်တဲ့နိုင်ငံရေးနဲ့ပြီးတော့အာဏာသိမ်းမှုနောက်ပိုင်းအစပြီးတော့မြန်မာကျင်းပနေကြတဲ့အတာတကြံပွဲတော်ရဲ့အတွင်လက္ခဏာအများကြီးပြောင်းလဲသွားတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်တစ်ချိန်တည်းမှာပဲဟလာမြန်မာပြည်သူလူထုကလည်းဟလာဒီစစ်ကောင်စီရဲ့တကြံကိုတပိတ်မောက်ဖို့လောက်တာနဲ့တပြိုင်တည်းမှာပဲဟလာဒီစစ်ကောင်စီကထုတ်တဲ့ထုတ်ကုန်တွေဟလာစစ်ကောင်စီနဲ့ပူးပေါင်းလှုပ်ဆောင်နေတဲ့ဒီခရိုနီတွေလူပုဂ္ဂိုလ်တွေလုပ်ငန်းအင်အားစုတွေကိုလည်းဟလာပြစ်မှတ်ထားပြီးတော့မှဟလာ boycott လုပ်ဖို့ဟလာတပိတ်မောက်ဖို့လုပ်နေကြတာတွေ့ရပါတယ်အဲ့ဒီထဲမှာဆိုလို့ရှိရင်ဟလာဒီအာနာရှင်ဟောင်းဥနေဝင်းရဲ့မြေးတွေရဲ့လုပ်ငန်းစုတွေဟလာခုနပြောခဲ့တဲ့အထက်မှာပါတဲ့ဒါဥဒေဇာတို့ရွှေတန်လင်းဥကျော်ဝင်းတို့အပါဝင်ပေါ့လေဒီခရိုနီတွေရဲ့ဒီလုပ်ငန်းစုတွေကိုလည်းဟလာဒီတပိတ်မောက်ဖို့ပြောဆိုနေကြတာတွေ့ရပါတယ်နောက်ဒီစစ်တပ်ထုတ်ရမကာတွေတဲမှာဆိုလို့ရှိရင်လည်းအဒမန်ကိုတို့တကုံဘီယာမန္တလေးဘီယာဟလာ black sheep မြန်မာဘီယာအဲ့ဒီစစ်လိပ်မှာဆိုလဲရှိရင် red ruby အဲ့ဒီဟာမျိုးတွေပါဝင်နောက်စီဆိုင်တွေပေါ့လေအများကြီးပဲလုပ်ငန်းစုအများကြီးအဲ့ဒီဟာတွေကိုတပိတ်မောက်ဖို့တိုက်တွန်းနေကြတာတွေ့ပါတယ်ဒါတွေကိုလည်းခရိုနီလိုလူတွေကလည်းစိုးရိမ်စိတ်ရှိနေကြမယ်လို့ထင်ရပါတယ်ဒီအကြောင်းနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပြပါအောင်ကွာကျွန်တော်ပြောချင်တာကတော့ဒီ targeted sanction ပေါ့ဒါပြည်တွင်းလုပ်တဲ့ consumer boycott လို့ခေါ်တယ် targeted sanction လို့ခေါ်တယ်အခု US ကလုပ်တဲ့ EU ကလုပ်တဲ့တခြားနိုင်ငံတွေလုပ်တဲ့ sanction တွေကဘယ်လောက်ထိခိုက်မထိခိုက်ပဲဆိုတဲ့အတန်းတွေထွက်နေတဲ့ကာလမှာမြန်မာပြည်သူတွေလုပ်တဲ့ consumer boycott ပေါ့နော်စားသုံးသူတွေရဲ့ boycott နဲ့ sanction ကိုကျွန်တော်မြင်တာကတော့အထက်မှာစီးပွားလုပ်နေတဲ့တထေးကြီးတွေအများစုကလည်းစစ်တပ်နဲ့ပတ်သက်တာဖြစ်တယ်ပေါ့နော်နောက်ပြီးတော့ဥပိုင်နဲ့ပတ်သက်တဲ့သူတွေပေါ့နော်အကုန်လုံးပေါ့ဒါတွေအကုန်လုံးကတော့အတွင်းလန့်နေကြတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့မကြသိငယ်ပြည်ပထွက်တဲ့ report တစ်ခုကြည့်မယ်ဆိုရင်စစ်ကောင်စီဖွဲ့ဝင်တွေနဲ့သူတို့ရဲ့မိသားစုဝင်တွေအာဏာသိမ်းတဲ့အချိန်နဲ့စပြီးတော့လက်စစ်စွမ်းရည်တို့စောက်လုပ်ရေးတို့ပို့ဆောင်ရေးတို့ပြီးလက်မြေ solar power စတဲ့ project တွေမှာသူတို့ရဲ့ company ရဲ့ပဲသူတို့က profit ကောင်းကောင်းကိုအမြတ်ကောင်းကောင်းရသွားတာကိုကျွန်တော်တို့တွေ့ရတယ်အဲ့လိုပဲသူတို့နဲ့ပေါင်းပြီးတော့စားနေတဲ့ crony တွေအဟောင်းတွေ crony အစ်စ်တွေcrony အကြီးငယ်အလက်တွေအကုန်လုံးကလည်းသူတို့တွေနဲ့ပဲပေါင်းစားတဲ့အခါမှာဒါပေမဲ့သူတို့ကြောက်တာကနိုင်ငံခြား impose လုပ်တဲ့ sanction နဲ့ဆိုင်အခုမြန်မာပြည်သူတွေကနေအခုလိုကာလမျိုးမှာ trap ပြီးတော့ sanction လုပ်တာတွေအမြင့်ပြတ်စီးသွင်းတာတွေပေါ့နော်အဲ့ဒါတွေကိုသူတို့ပို့ပြီးတော့စိုးရိမ်နေအဲ့ဒါနဲ့တွေ့ပြီးတွေးလန့်နေတွေးပြတ်နေပုံရတယ်လို့ပဲကျွန်တော်တို့ဒီတကြံကာလမှာအဲ့လိုပဲကျွန်တော်သုံးသပ်ပါတယ်ခုကြောက်ခါလက်ရှိမြန်မာပြည်သူတွေဟာစနစ်ဆိုးဘေးအန္တရာယ်ဇိုးတွေနဲ့ရင်ဆိုင်ကြုံတွေ့နေကြရတဲ့အခြေအနေဖြစ်ပါတယ်လာမယ့်နှစ်သစ်မှာဒီလိုစနစ်ဆိုးဘေးအန္တရာယ်ဆိုးကျိုးတွေကနေအမြန်ဆုံးလွတ်မြောက်ပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်ခင်ဗျာဟုတ်ကဲ့ကိုကျော်ကကျွန်တော်ဘက်ကတော့ညင်သူမျိုး၅ပါးတွေကမင်းစိုးမင်းညစ်တန်ကနေပြီးတော့လွတ်မြောက်ကြပါစေလို့ကျွန်တော်တို့ကနေပြီးတော့ဆုတောင်းပါတယ်ကျွန်တော်ကတိတိပြန်ချီဦးအောင်စောဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါဟောချုပ်က